נעשה לימה, סיס פייר, למט נכן, תאובה. רדון, יפיית הוגרי, אלי יצאי מלוות תנועו, נגן יש ונבויה, הוא דיגה, דמיין. תאולו, תאולו למחם. תנועו אתם לא, זו יפידה, רדון. ודי, פיקית יקדה רבן, נהיימי, סורי אמי. good day ma tano lo ko le ba di sis pa lou ya aw lo pya pyo le ha tano lo thong pu ku se le ma lou bi bi naw cha ba thu sia lu de le lo ga a ku pit cha kha cha le kai sa ga tu lo la pit lo sa kai la ta tano lo la pit ta ma mu ga ya ga ba thu sia lu de le a yin ye khan ya 16 ni a ku 17 ni လာရှိလာပြီကျွန်တော်တို့ဒီနိုင်ငံရေးဆွေးနွေးမှုဆိုရယခုလည်းပဲဒီဟာပဲကျွန်တော်တို့ကဒါကြောင့်ဒီ6 point ဆိုရဲအားကိုကျွန်တော်တို့ဒီတစ်ခေါက်ထိုးစရာမလိုဘူးကျွန်တော်တို့ယခင်ကထိုးခဲ့ပြီးဒီယခုဘာလို့လဲဆိုရယ်နိုင်ငံရေးဆွေးနွေးမှုတော့ဖြစ်တယ်ဆိုရဲအကြောင်းပါဒါကြောင့်တို့လည်းနိုင်ငံရေးဆွေးနွေးမယ်လို့တော့ပြောတယ်တို့တော့ကျွန်တော်တို့ကအာမခံချက်ရှိတဲ့နိုင်ငံရေးဆွေးနွေးမှုဒီမှာအဲဒီအခုသူတို့ဘာပြနိုင်မလဲဆိုတော့အာမခံရှိရှိဖြစ်အောင်အဲဒီအခုသူတို့ဘယ်လိုဘာဘယ်လိုပြုတ်ပြနိုင်မလဲဆိုရကျွန်တော်တို့သိရှိပါဒီပြောင်းအဲအဲ့ဒါကြောင့်ကျွန်တော်တို့ကဒီတစ်ခေါက်ဒီ agreementအဲပနာမသဘောတူညီချက်အနေနဲ့လက်မထိုးကြမယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒါကြောင့်ဒီပြစ်ချက်ခတ်ချက်တွေဟာရက်ဆိုင်သွားမှုဟာစစ်ပွဲရက်ဆိုင်သွားမှုဟာခင်ဗျားတို့ရဲ့တတ်ဒီတတ်ဇွေရတတ်မလို့တတ်ကျွန်တော်တို့ area မှာဝင်ထိုးထားတဲ့ဟာဒီထိုးစစ်ဆင်ထားတဲ့အော်နေတန်အနေအလူနဲ့ဘယ်မှာနေနေရဟာဒီကိုရုပ်သိမ်းပါလို့ပြောတယ်ရုပ်သိမ်းအားလုံးအဲသူတို့လည်းစရင်တောင်းတယ်စရင်တောင်းတာကိုပေးပြီစရင်လည်းပဲပေးပါတယ်ပေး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 ရုပ်သိမ်းပါရုပ်သိမ်းလို့ရှိရင်ကျွန်တော်တို့ကအဲတမရောမတမရောရဲ့အဲရင်ကလေးကရှိတဲ့သူတို့ရဲ့တပ်စခန်းကြီးနော်တရင်တပ်စခန်းတပ်အပုစေအဲ့ဒါတွေကိုကျွန်တော်တို့လိုက်တိုက်နေတာပါဘို့လိုက်တိုက်နေတာပေါ့ဒါကြောင့်ဂျီယာသာရုပ်သိမ်းသွားလို့ရှိရင်ဘာမှတနတ်ခံဖက်ပြီးစရာမလိုတော့ဘူးဆိုင်ထိုးရကအရင်94ခုနှစ်မှာကျွန်တော်တို့ဖိုးကြပြီးပါပြီအဲ့ဒါလို့လည်းဒါကြောင့်နိုင်ငံရေးစသဖြင့်နိုင်ငံရေးစပွဲပေါ်တင်မှုပဲရှိပါတယ်ဒါကြောင့်ဒီအခုတက်ကိုရုပ်ပေးပါနော်အဲစစ်ပွဲဒီပြချခချတရားရဖို့ဆိုရင်အဲတက်ကိုရုပ်ပေးပါတင့်အဲဒီဟာကိုနိုင်ငံရေးအဲမိသားစုရှိတဲ့အဲနိုင်ငံရေးအရာဆွေးနွေးသွားမယ်ဆိုရအခုအမကချက်ချက်ရှိအောင်ကျွန်တော်တို့နိုင်ငံတကာလည်းပဲတက်တည်ပြုပေးကြပါစေ။ဒီလိုတောင်းဆိုထားပါတယ်။ဒါကြောင့်ယခုယခင်နဲ့ပါရာကတော့ယခင်ကတော့သူတို့စေဆိုးရဆိုးမှဒီနိုင်ငံရေးဆွေးနွေးမှုလက်မခံဘူး။ဒီတစ်ခေါက်တော့အဲဒီဟာလက်ခံတဲ့ဒေသတော့ပြေးပါလား။သူတို့တကယ်တမ်းအဲသဘောကိုထိုင်ကြတဲ့ဘယ်လိုရလက်ပြုဖြစ်လာမှာဆိုတာတော့ပြရတယ်ပေါ့ကတော့